ခဲ့တတာတဲ့ကလူဟာချက်ချင်းပဲတရေပူးတလို့ပြောင်းလဲသွားပြီးရမ်းမှုပါတယ်တွင်တို့ကသူ့ကိုအထက်ပြန်ပိတ်ဖို့စူးစမ်းပေမဲ့အဲ့ဒီလူကအားရမ်းတန်နေပါတယ်သူအပြင်ထွက်လာရင်အားလုံးတေးကုန်မယ်ဆိုတာသိလို့ချာလီကတခြားသူတွေလွတ်မြောက်ဖို့အတွက်သူ့အသက်ကိုအနစ်နာခံပြီးအထဲမှာပိတ်ထားခဲ့ပါတယ်အဲ့ဒီညမှာမာလိုရီနဲ့ဒေါက်ကလတ်တို့မိဖို့ကြောင့်မှစကားပြောနေတော့ကားကိုတောင်ထဲကအတန်ကြားရပါတယ်တွားကြည့်တော့မှမရှင်းကန်ကယ်လီနဲ့တူရီဇာကသူတို့ရဲ့တစည်းတဲသောကားကိုခိုးပြီးထွက်ပြေးသွားကြတာပါလက်ရှိပြစ်စုံပံမှာတော့မိသားစုဟာမြစ်ထဲမှာ24နာရီရှိသွားပါပြီမာလိုရီဟာအရန်ပင်ပန်းနေတာကြောင့်လေကိုကားဟောင်းကြီးတစ်စီးနဲ့တွားတိုက်မိပါတယ်အရှိန်ကြောင့်ယောက်ျားလေးဟာရိတ်ခါရီနဲ့အတူမြစ်ထဲပြုတ်ကျသွားပေမဲ့မာလိုရီကကလေးကိုကယ်တင်နိုင်ခဲ့ပြီးကန်ဆက်တစ်ခုမှာလေကိုစိုက်လိုက်ပါတယ်သူမကကလေးတွေကိုဒီမှာပဲငြိမ်ငြိမ်လေးစောင့်နေဖို့တတိပေးပြီးရိတ်ခါရှာဖို့တော်ထဲဝင်သွားပါတယ်ကျိုးပါလေးတစ်ချောင်းကိုတုံးပြီးလမ်းမသားရင်စွန့်ပစ်ထားတဲ့ဆေးရုံတစ်ခုကိုတွေ့ပြီးစားစရာနဲ့အဝတ်ထဲအချို့ရခဲ့ပါတယ်အဆောက်အုံပြင်ပကိုအထွက်မှာမကောင်းဆိုးဝါးကမာလိုရီနာမည်ကိုခေါ်တန်ကြားရပါတယ်တစ်ဖက်မှာလည်းကန်ဆက်ကမိန်းကလေးငယ်ဟာအမေဖြစ်သူထွက်သွားတာတနာရီလောက်ရှိပြီဖြစ်လို့စိတ်ပူပြီးမာလိုရီစကားကိုနားမထောင်ပဲတော်တယ်လိုက်ရှာပါတယ်ကန်ဆိုးတာကမကောင်းဆိုးဝါးကသူမကိုမျက်စိစီးဖြုတ်ပြီးလှပတဲ့တောအုပ်ကြီးကိုကြည့်ဖို့လှည့်စားစကားပြောလာတာပါမိန်းကလေးငယ်ကယုံတော့မလို့ဖြစ်နေတဲ့အချိန်ကန်ကောင်းထောက်မစွာမာလိုရီရောက်လာပြီးကလေးကိုဆွဲခေါ်သွားနိုင်ခဲ့ပါတယ်ပြီးတော့၃ယောက်သားလှေပေါ်ပြန်တက်ပြီးခီးဆက်ကြပါတယ်နောက်ခန်းမှာအတိတ်အိုလံပီယာကမတင်ကားစရာကောင်းတဲ့ဂယ်ရီလို့ခေါ်တဲ့လူတစ်ယောက်ကိုအိမ်ထဲပေးဝင်လိုက်ပါတယ်တခြားသူတွေကမတိုင်ပင်ပဲလှုပ်လို့စိတ်ဆိုးကြပေမဲ့ဂယ်ရီကိုစစ်ဆေးပြီးပေးနေလိုက်ပါတယ်ခဏနေတော့ဂယ်ရီကအပြင်မှာမျက်စိမစည်းပဲနေနိုင်တဲ့လူတွေရှိတယ်သူတို့ကမကောင်းဆိုးဝါးနဲ့တဟဆာတစ်ဖြစ်အောင်နေထိုင်တက်သွားကြပြီလို့ပြောပါတယ်အားလုံးကသူ့ကိုယုံကြပေမဲ့အဖိုးကြီးဒေါက်ကလတ်ကတော့မယုံပဲတနက်ထုတ်ပြီးမောင်းထုတ်ပါတယ်ဒါပေမဲ့ Grace ရဲ့အမေရှယ်ရီချွေရောကပန်းအိုးနဲ့လှမ်းထုလိုက်တာကြောင့်ဒေါက်ကလတ်တတိလစ်သွားပြီးသူ့ကိုကားကိုတောင်နဲ့တော့ပိတ်ထားလိုက်ကြပါတယ်။အိုလံပီယာကဒုက္ခပေးမိလို့တောင်းပန်ပေမဲ့မာလိုရီကနှစ်သိမ့်ပေးပါတယ်။ကိုဝင်ဆောင်မျိုးသမီးနှစ်ယောက်ဟာရင်းနှီးသွားကြပြီးတယောက်ယောက်တည်ဆုံသွားရင်ကျန်တဲ့သူကကလေးတွေကိုစောက်ရှောက်ပေးဖို့ကတိပြုကြပါတယ်။မာလိုရီကအိုလံပီယာကို Hello Kitty အယုတ်လေးလက်ဆောင်ပေးခဲ့ပါတယ်။ပြစ်စုံပံမှာကောင်မလေးကင်ထားတဲ့အယုတ်ကအိုလံပီယာရဲ့သမီးဆိုတာပြသနေတာပါ။ပြစ်စုံပံမှာမာလိုရီကရေစီးတန်တဲ့နေရာကိုချင်းကပ်လာတာမို့ကလေးတွေကိုစောင်းနေပတ်ထားပြီးဒါဟာအန္တရာယ်ရှိဆုံးအပိုင်းဖြစ်တယ်လို့တတိပေးပါတယ်ပြီးတော့တယောက်ယောက်ကမျက်စိဖွင့်ပြီးလမ်းပြရမယ်လို့ပြောတဲ့အခါကလေးနှစ်ယောက်လုံးကသူတို့ကြည့်မယ်ဆိုပြီးစေတနာဝန်ထမ်းလုပ်ကြပါတယ်ဒါပေမဲ့မာလိုရီကဘယ်ကလေးကိုမှအနစ်နာမခံနိုင်တာကြောင့်ဘယ်သူမှမကြည့်ပဲရေစီးတိုင်းမျောချပြီးကံကြမ္မာတိုင်းပဲဆုံးဖြတ်ဖို့ရွေးချယ်လိုက်ပါတယ်အတိတ်မှာတော့မာလိုရီနဲ့အိုလံပီယာတို့နှစ်ယောက်လုံးတစ်ချိန်တည်းပိုက်နာပြီးကလေးမွေးကြပါတယ်တွန်နဲ့ရှယ်ရီတို့ကအပေါ်ထပ်မှာကူညီပေးနေတော့အောက်ထပ်မှာတော့မတင်ကားစရာဂယ်ရီကထူးဆန်းတာတွေလုပ်နေပါတယ်သူကမကောင်းဆိုးဝါးပုံဆွဲထားတာတွေကိုထုတ်ပြလာပြီးသူကိုယ်တိုင်လည်းပိုးကူးဆက်ခံထားရသူမှန်သိလိုက်ရပါတယ်သူ့ရဲ့ရည်ရွယ်ချက်ကအိမ်ထဲဝင်ပြီးတခြားသူတွေကိုပါပိုးကူးအောင်လုပ်ဖို့ပါသူကမကောင်းဆိုးဝါးရဲ့တမန်တယောက်ဖြစ်ပါတယ်တွင်တို့ကိုတတိမပေးနိုင်အောင်မာလိုရီငှက်တွေကိုရေခဲတက်တာထဲထည့်ပိတ်ပြီးပြတင်းပေါက်ကသတင်းစာတွေကိုစုပ်ပစ်ပါတော့တယ်အပေါ်ထပ်မှာအိုလံပီယာကသမီးလေးမွေးပြီးမာလိုရီကတားလေးမွေးလို့အားလုံးပြောနေတော့ဂယ်ရီကအခန်းထဲအတင်းဝင်လာပြီးလိုက်ကာတွေကိုဖွင့်ချလိုက်ပါတယ်မာလိုရီကချက်ချင်းမျက်နှာလွှဲနိုင်ခဲ့ပေမဲ့အိုလံပီယာကတော့အပြင်ကိုကြည့်မိသွားပြီးပိုးကူးဆက်ခံရကပြတင်းပေါက်ကခုံချဖို့လုပ်ပါတယ်မသိခင်မှာသူမသမီးလေးကိုမာလိုရီလက်ထဲအပ်သွားနိုင်ခဲ့ပါတယ်အဖိုးကြီးရှယ်ရီလည်းမျက်စိပွင့်သွားပြီးတေးဆုံးသွားခဲ့ရပါတယ်အဲ့ဒီအချိန်မှာဒေါက်ကလတ်တနက်နဲ့ရောက်လာပြီးဂယ်ရီကိုပြစ်ပေမဲ့နောက်ဆုံးမှာဒေါက်ကလတ်ပါအသက်ခံလိုက်ရပါတယ်ကံကောင်းတာကတွန်ကဂယ်ရီကိုတနက်နဲ့အသေးပြစ်တက်နိုင်ခဲ့လို့မာလိုရီတွန်နဲ့ကလေးနှစ်ယောက်ပဲအသက်ရှင်ကျန်ရစ်ပါတော့တယ်9နှစ်ကြာသွားတဲ့အခါသူတို့၄ယောက်ဟာတောထဲကအိမ်လေးမှာအေးအေးဆေးဆေးနေထိုင်ကြပါတယ်ကလေးတွေကဒီပတ်ဝန်းကျင်တင်းနဲ့ရင်ပါနေပေမဲ့သူတို့မှာနာမည်မရှိသေးပါဘူးမာလိုရီကနာမည်မပေးသေးလို့တွန်ကဝေဖန်ပေမဲ့မာလိုရီကတော့အခုချိန်မှာနာမည်ကအရေးမကြီးသေးဘူးလို့ယူဆပါတယ်God of War ဂိမ်းထဲက Kratos တောင်သူ့သားကိုပွဲလိုပဲခေါ်တာပဲလေတရက်မှာတော့အပြင်ကကားတန်တွေကြားရပြီးပိုးကူးဆက်ခံထားရသူတွေကလွတ်မြောက်သူတွေကိုလိုက်ရှာနေတာတွေ့ရလို့ဒီအိမ်လဲမလုံခြုံတော့မှန်းသိသွားကြပါတယ်အဲ့ဒီညမှာမာလိုရီ walkie talkie ကနေ Rick လို့ခေါ်တဲ့အတန်ထွက်လာပါတယ်သူကရိတ်ခါတွေအပြည့်ရှိတဲ့ဘေးကင်းလုံခြုံတဲ့နေရာတစ်ခုမှရှိနေကြောင်းအဲ့ဒီနေရာကိုရောက်ဖို့မြက်အတိုင်းရက်တော်ကြာရေစီးတန်တဲ့နေရာတွေကိုဖြတ်ပြီးလာရမှာဖြစ်ကြောင်းပြောပါတယ်ပြီးတော့မြစ်ကကလေးတွေအတွက်မလုံခြုံဘူးဆိုတာနဲ့ငှက်ကလေးတွေကအဲ့ဒီနေရာကိုရှာဖို့တော့ချက်ပဲလို့ပြောပြီးလိုင်းကျသွားပါတယ်နောက်နေ့မနက်မှာတွန်ကသွားချင်ပေမဲ့မာလိုရီကဂယ်ရီကိစ္စကြောင့်ဘယ်သူ့ကိုမှမယုံပဲတန်တရားဖြစ်နေပါတယ်။အဲ့ဒီနေ့မှာပဲသူတို့အနီးနားအိမ်တစ်ခုမှာရိတ်ခါရှာနေတော့ပိုးကူးဆက်ခံရသူတွေရောက်လာတာကြောင့်တွန်ကမာလိုရီကိုကလေးတွေခေါ်ပြီးပြေးဖို့သူကခုခံထားမယ်လို့တိုက်တွန်းပါတယ်။ကလေးတွေပေးကင်းဖို့အတွက်မာလိုရီကငိုပြီးထွက်လာခဲ့ပါတယ်။တွန်ကတနက်နဲ့ခုခံရင်အပြစ်ခံရတာကြောင့်အားလုံးကိုအပြက်ရှင်းဖို့မျက်စိစီးကိုဖြုတ်လိုက်ပါတယ်။ပိုးကူးဆက်ခံရပြီးနောက်ရန်သူတွေကိုတယောက်ချင်းစီတက်ပစ်ပြီးသူကိုယ်တိုင်လည်းအဆုံးစီရင်သွားခဲ့ပါတယ်။မာလိုရီနဲ့ကလေးတွေအိမ်ပြန်ရောက်တဲ့အခါဇလန်းဆကအတိုင်းခီးထွက်ဖို့ပြင်ဆင်ကြပါတော့တယ်။ပြစ်စုံပံမှာတော့40နာရီကြာပြီးနောက်သူတို့အနေရရှိတဲ့ရေစီးတန်တဲ့နေရာကိုရောက်လာပါတယ်မာလိုရီအတက်နိုင်ဆုံးလှေလော်ပေမဲ့လှေမောက်သွားပြီးအားလုံးရေထဲပြုတ်ကျကုန်ပါတယ်ကံကောင်းတာကမာလိုရီကကလေးတွေကိုဆွဲခေါ်ပြီးကန်ဆက်ကိုအဆင်ပြေပြေရောက်သွားခဲ့ပါတယ်ဒီနောက်3ယောက်သားတော်တဲ့လက်လျှောက်လာတဲ့အခါမကောင်းဆိုးဝါးကမမြင်ရတဲ့ပုံစံနဲ့မာလိုရီတို့ကလေးတွေကိုမျက်စိဖွင့်ကြည့်ဖို့ဖျားယောင်းတွေးဆောင်ပါတယ်ဒါပေမဲ့သူတို့လုံးဝကယူမဆိုင်ပဲငှက်ကလေးတွေရဲ့တွန်တန်နောက်ကိုပဲလိုက်သွားကြပါတယ်မကြခင်မှာပဲကြီးမားတဲ့အဆောက်အုံဝင်းကြီးတစ်ခုကိုရောက်သွားပြီးမာလိုရီကတကားကိုယူမတက်အတင်းထုပါတယ်ကံကောင်းစွာနဲ့ပဲအထက်ကလူကပိုးမကူးဆက်ခံထားရမှန်းတေချာအောင်စစ်ဆေးပြီးအထက်ပေးဝင်လိုက်ပါတယ်အထက်ရောက်တော့မှ Rick နဲ့တွေ့ရပြီးဒီနေရာကအရင်ကမျက်မမြင်ကြောင်ဖြစ်ခဲ့တာမို့လူတွေမျက်စိမမြင်ရလို့ပိုးမကူးဆက်ပဲဘေးကင်းနေကြတာဖြစ်မှန်းသိလိုက်ရပါတယ်စေယုံကဆရာဝန်မကြီးဒေါက်တာလာဖန်နဲ့လည်းပြန်တွေ့ပြီးကလေးတွေရဲ့နာမည်ကိုမေးတဲ့အခါမာလိုရီကစဉ်းစားပြီးသမီးလေးကိုအိုလံပီယာသားလေးကိုတွန်းလို့နာမည်ပေးလိုက်ပါတော့တယ်ရုပ်ရှင်ဟာမာလိုရီကသူမရဲ့ Bird Box ငှက်လောင်အိမ်ကိုဖွင့်ပြီးငှက်ကလေးတွေကိုလွှတ်ပေးလိုက်တာနဲ့စက်သိမ်းသွားပါတော့တယ်